တူဆုံးတွေ့ခဲ့စင်မပြောပြခဲ့တဲ့စကားလေးတစ်ခုမှဒီလိုတစ်ဘဝလုံးဝေးဖို့ကိုယ်စားမတွေ့မိခဲ့ပါတစားနဲ့တော့ဝေးခေါ်ကံကြမ္မာကတွန်းရောက်ကြမှာမြဲတမ်းမဲလေးစားရခဲ့တာပျော်ရွှင်ခြင်းတို့